ဆရာတော်ဒါကိုရင်တရားဝင့်လို့ရှိရင်စီတစ်ခါတီးရတယ်လေဆရာတော်ရဲ့ဟွီ မလေးတရေကြီး ဘယ်မှာလဲဗျဆရာတော်ကြွလာပြီ ဘယ်သူကမှစီကိုရှောက်တီးနေတာလဲဘယ်သူတီးတာလဲပြောစမ်း ကျုပ်ကတီးတာဟဲ့ ဟုတ်ခုံးဆရာတော်ကြီး ကိုတော့အဲ့ဒါကဘာကောင်းလဲဘာကြီးလဲ ဩစိတ်မလို့ပါနဲ့ဆရာတော်သူ့ကိုဘာကြီးလဲလို့ပြောတာသူကြားသွားရင်သူကသိမ့်မလဲဘူးဆရာတော်ရဲ့ ဟင်းဒါဆိုရင် သူကတပည့်တော်ရဲ့တပည့်စွန့်ခုံမှာအခုလိုတောက်ရှက်မိတာကိုတောင်းပန်ပါတယ်ဆရာတော်ကြီးတပည့်တော်တို့ခွင့်လွှတ်ပေးပါဆရာတော် ဒီကကိုတော့ကဘယ်အရက်ကမှကြွလာတာလဲ မှန်ပါတပည့်တော်ကတာထန်တိုင်းပြည်ကလာတာပါဆရာတော်အနောက်အရက်မှာဖျားဖူးမလို့ပါလေရင်ဒေသကိုသွားမှာပါအဲ့ဒါလမ်းကြုံတာနဲ့တ냐အိတ်လောက်တဲခုတ်ခွင့်တောင်းကျင်လို့ပါဗျာ အာမကြိုးစိုးမိတာခွင့်လွတ်ပေးပါ ဆရာတော်ရဲ့ဘွဲတော်ကိုသိပြစီဗျာ ဒါကတော့ဒီကကျောင်းနိုင်ဆရာတော်ရွှေရီကန်ဆရာတော်ကြီးပဲဖြစ်ပါတယ် ရွှေရကန်ဆရာတော်ဗျာ အနောက်ဖက်အဆောင်မှာတဲခူလို့ရပါတယ်သုံးဆောင်ပါ ကျေးဇူးပါကျေးဇူးတင်ရှိပါတယ်ကောင်းလိုက်တဲ့ပစ္စည်းပဲတကယ်ကောင်းတဲ့ပစ္စည်းပဲတကယ်ကိုကောင်းမွန်လာတဲ့စားကောင်းတောက်ဖွယ်ဒီပါပဲ ကိုတော်ကချီးကျူးနေပြန်ပြီကိုတော်ကတိုင်းကြီးပြည်ကြီးစီကလာတယ်ဆိုတော့ဘာယတနာများယူဆောင်လာပါလေဆရာတော်ကိုခဏလောက်လေးလောက်ခွင့်ပြုပါလား ဟောတပည့်တော်ကအရှိရက်ကနေခကြီးအဝေးကြီးကိုလာခဲ့ရတာကြောင့်ဘာအဖို့တန်ပစ္စည်းတွေကိုမှမြူဆောင်ခဲ့ရပါဘူး ဆရာတော်အိတ်ထဲကသင်္ကန်းကအဖိုးတန်ယန္တနာပဲလေသူ့ကိုထုတ်ပြလိုက်ပါလား ရွှေတင်ငန်းမို့လို့လား ရည်တယ်ပေါ့လေဟမ် ကိုတော်ရဲ့တပည့်ကရည်စည်ရတော်တော်ပြောတတ်တာပဲအခြားတန်ဃာတော်တွေကိုတော့မဆိုထားပါဘူးသင်္ကန်းအကြောင်းကိုပြောပြရမယ်ဆိုရင်တော့ တပည့်တော်တို့ကျောင်းနိုင်ဆရာတော်ကြီးမှာနှစ်တရာအတွင်းသင်္ကန်းတွေကိုဗီဒီယိုနဲ့အပြည့်10ခန်းချီအောင်ရှိပါတယ် ကွမ်ကျဲ တင်မဖေဟာ တူလောင်ကန်းကိုဖွင့်ပြလိုက် မှန်လားပါဟေးဘယ်ဟာအေးဟိုအေးဟာ ဟုတ်ခုံးငါတို့ရဲ့သင်္ကန်းကဆရာတော်ရဲ့သင်္ကန်းတွေနဲ့ဘယ်လိုလုပ်ပြီးတော့ရှင်နိုင်ပါမလဲကွာ ဆရာတော်ဘာဖြစ်လို့ကက်စီနေနေရတာလဲသူတို့ပေးကြည့်လိုက်စမ်းပါဘာဖြစ်မှာမလို့လဲ သင်္ကန်းပါလာတဲ့ဆိုတော့လေတစ်ခါလောက်တော့ပေးကြည့်ပါလားဆရာတော်လည်းအမြင်ကျဲအောင်ပေါ့ကိုတော်ရဲ့ ဟိုအဲ့ဒါဆိုရင်လေကြွပါကဲဆရာတော်ကြီးတင်เจ้าကသင်္ကန်းနေအားလုံးကရှင်းလို့မရဘူးမဟုတ်လားဟမ်